ဝမ်ချန်နယ်ကိုကြည့်ရှုနေကြတော့မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ဝမ်ချန်နယ်ကနေပြီးတော့ပတ်စဉ်ယူရိုမင်္ဂလာဟောသံအနေနဲ့ရက်တရတွေကိုထုတ်လင်းပေးနေရှိပါတယ်ဒီတစ်ပတ်2023ခုနှစ်ဇန်နဝါရီ4ရက်ကနေပြီးတော့10ရက်နေ့ထိပို့ထူးနေမွေးဖွားသူများအတွက်တပတ်တာယူရိုမင်္ဂလာဟောသံကိုဟောကြားပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ဗမင်းနိုင်ငံရဲ့တပည့်အောင်ခင်မြင့်ဖြစ်ပါတယ်ဒီတစ်ပတ်အတွင်းမှာတော့ပို့ထူးနေမွေးဖွားသူများဟာကန်နာဒါအကောင်းဘက်မှာရှိနေတဲ့ရက်တွေဖြစ်ပါတယ်ညနာပွင့်မယ်ကိုယ့်ချစ်ခင်သူတွေပေါ်လိမ့်မယ်ချစ်ခင်သူတွေဝိုင်းဝိုင်းလည်းမယ်ရက်တွေတော့ဖြစ်နေတယ်အဲ့တော့လက်လာမှာလည်းအလွန်ရှင်မဲ့ရက်တွေဖြစ်တယ်ရစရာရှိတာလေးရမယ်ဟိုကရလိုက်တရားရလိုက်လက်ဆောင်မျိုးစီတွေလည်းရတတ်တယ်အဲ့တော့အလွန်လက်ရှင်နေတဲ့ရက်တွေလည်းဖြစ်တယ်တခုရှိရတော့အလုံးမှာတော့စိတ်ညစ်စရာလေးတွေပေါ်တတ်တယ်အလုံးနဲ့ပတ်သက်ရင်တော့စိတ်ညစ်စရာလေးတွေတော့ပေါ်တတ်တယ်အဲ့ဒီနဲ့လုပ်ငန်းတွေစတာမျိုးဆိုရင်တော့လုပ်ငန်းတွေစမဲ့လူမျိုးလုပ်ငန်းတွေစတာမျိုးဆိုရင်တော့ကောင်းတယ်လုပ်ငန်းတိုးချဲ့တာမျိုးဆိုရင်တော့ကောင်းတယ်အဲ့တော့ဒီရက်တွေတင်းမှာတော့ဈာခါစားလုပ်တဲ့လူဆိုရင်တော့အလုံးထွက်ခြင်းစိတ်ပေါ်တတ်တယ်အလုံးပြောင်းခြင်းစိတ်ပေါ်တတ်တယ်ဈာခါစားလုပ်တဲ့လူဆိုရင်တော့အလုံးမထွက်သင့်ဘူးအလုံးမပြောင်းသင့်တဲ့အချိန်ဖြစ်တယ်အဲ့တော့မမျော်လင့်မဲ့အိမ်မှာကျွန်တော်တို့အလူလုံးဖြစ်လိမ့်မယ်။အလူလုံးလုံးကတော့ကျွန်တော်တို့တည်တည်လေးတကယ်လို့လုံးဖြစ်သွားတော့အလူကြီးတန်းကြီးဖြစ်သွားတဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရက်မျိုးမှာတော့ထူးထူးခြားခြားကတော့ငွေကန်ကောင်းနေတဲ့ရက်တွေဖြစ်တယ်။နိုင်ငံခြားနဲ့ပတ်သက်ရင်ကောင်းနေတဲ့ရက်တွေဖြစ်တယ်။အဲ့တော့ဒီလိုရက်မျိုးမှာဗိုလ်ထူးနေမွေးဖွားသူများအတွက်ဘာတွေနဲ့ပတ်သက်ပြီးအကျိုးရှိတယ်ဘာတွေကိုဆက်သွယ်ပြီးကျွန်တော်တို့လုပ်ရင်ကောင်းတယ်ဆိုတော့နိုင်ငံခြားဘာသာကြားလူမျိုးခြားနဲ့ဆက်သွယ်ပြီးလုပ်ရတယ်လို့ဒီလိုကောင်းတယ်။ဓာတ်ဆီလိုဒီဇယ်လိုဒေါ်လာလိုနဲ့ပတ်သက်ပြီးဆက်သွယ်ပြီးလုပ်ရမယ်လို့ဒီလိုကောင်းတယ်။ Clear CBC ဓာတ်ပုံတို့ထီးတို့ဖဏတ်တို့အဲ့ဒီကိစ္စတွေနဲ့ပတ်သက်တဲ့ဆိုရင်ကောင်းတယ်နော်ဘာတွေကောင်းလဲဆိုတော့ကျွန်တော်တို့ကြောက်တူကားတော့ငါတို့ကွန်ပျူတာကင်မရာတို့နဲ့ပတ်သက်တဲ့ကိစ္စတွေအဲ့ဒီကိစ္စနဲ့ပတ်သက်ရင်ကျွန်တော်တို့အကျိုးရှိအောင်မြင်မဲ့ရက်တွေဖြစ်ပါတယ်အဲ့တော့ကားရောက်မဲ့လူဆိုကားနဲ့ပတ်သက်တာမျိုးလုပ်တဲ့လူဆိုရင်တော့ကျွန်တော်တို့တိတိကျကျလုပ်ကန်နေတယ်တိတိကျကျအကျိုးရှိမဲ့ရက်တွေဖြစ်ပါတယ်အဲ့တော့အဲ့ဒါတွေကတော့ကောင်းပြီးတော့ကျွန်တော်တို့ဘာတွေနဲ့ပတ်သက်ရင်တတိထားရလဲဆိုတော့အိမ်ဆောက်ပစ္စည်းရောင်းတဲ့လူတွေအိမ်ဆောက်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေအကျိုးဆောင်ပြီးလုပ်ရမယ့်ကိစ္စတွေအုတ်တို့ဥတို့အေးတို့အင်းတို့နဲ့ပတ်သက်တဲ့ကိစ္စတွေအနုပညာနဲ့ပတ်သက်တဲ့ကိစ္စတွေအလှကုန်ပစ္စည်းအလှပပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေဝတ်တူဝါတို့ရွှေတို့ရတနာတို့ရင်ရထားနဲ့ပတ်သက်တဲ့ကိစ္စတွေလက်ဖက်ဆိုင်တို့လက်ဖက်တို့နဲ့ပတ်သက်တဲ့ကိစ္စတွေလက်ဖက်ချောင်းနဲ့ပတ်သက်တဲ့ကိစ္စတွေအဲ့ဒီလိုမျိုးပဲအလှကုန်ပစ္စည်းကျွန်တော်တို့ costumed ပစ္စည်းတွေနဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်တော့ကျွန်တော်တို့တတိထားပြီးလောက်ကန်ရမယ့်ရက်တွေဖြစ်ပါတယ်တတိထားပြီးလောက်ကန်နေဆိုရင်တော့ကိုယ့်အတွက်နည်းနည်းတက်တာမယ်အဆင်ပြေမယ်ပေါ့တတိမထားမိဘူးလောက်ကန်မယ်ဒီလိုကြီးကျွန်တော်တို့လုပ်မယ်ဆိုရင်တော့အဲ့ဒီကိစ္စတွေကကိုယ့်ကိုအနှောက်အယှက်ဖြစ်စေတတ်တယ်မအောင်မြင်မှုဖြစ်တတ်တဲ့အခြေအနေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးမှာဘုံတစ်ခုနဲ့မွေးဖွားသူများအတွက်ရောင်းချင်တဲ့ပစ္စည်းတွေရှိလို့အိမ်နေတဲ့ပစ္စည်းတွေ၊ရောင်းမထွက်တဲ့ပစ္စည်းတွေ၊မစုံတဲ့ပစ္စည်းတွေရှိတယ်ဆိုတော့ကျွန်တော်တို့ဘာလုပ်ရလဲဆိုတော့အုံတညွန့်နဲ့ရွှေလာတညွန့်နဲ့ပေါင်းပြီးတော့အဲ့ပစ္စည်းတွေကိုဝယ်မဲ့သူအများကအများရောက်တော့ဆိုပြီးတို့အထိရိုက်ခောက်ပေးနေဆိုရင်တော့ကျွန်တော်တို့ရောင်းထွက်စေပါလိမ့်မယ်ခင်ဗျာ။အဲ့တော့ဒီဘက်အတွင်းမှာအိမ်တော်ရဲ့အခြေအနေနဲ့ပတ်သက်တဲ့ကိစ္စတွေကတော့ထူးထူးခြားခြားစိတ်ချမ်းသာမယ့်ရက်တွေဖြစ်တယ်။ထူးထူးခြားခြားအဆင်ပြေမယ့်ရက်တွေဖြစ်ပါတယ်။အဲ့တော့ဒီဘက်အတွင်းမှာဘုတ်ခုနဲ့မွေးဖွားသူများအတွက်အကျိုးပေးကံကောင်းစေတဲ့ခဏနံပါတ်တွေကဏ္ဍနံပါတ်တွေကိုတုံးကျင်တယ်ကဏ္ဍနံပါတ်တွေကိုရွေးချယ်ကျင်တယ်ဆိုတော့ဘာကဏ္ဍနေရာကောင်းလဲဆိုတော့6023ဆိုတဲ့ကဏ္ဍနံပါတ်တွေဟာဘုံဘူးနဲ့မွေးဖွားသူများအတွက်အကျိုးပေးကံကောင်းစေတဲ့ကဏ္ဍနံပါတ်တွေဖြစ်ပါတယ်။ကျန်းမာရေးနဲ့ပတ်သက်ရင်ကျွန်တော်ဘာတွေတတိထားရလဲဆိုတော့မျက်စိနဲ့ပတ်သက်တဲ့ယောဂတတိထားရတယ်။မျက်မှန်ပါဝါတူတာမျိုးမျက်စိနဲ့ပတ်သက်ရင်ထိခိုက်တာမျိုးမျက်စိနဲ့ပတ်သက်ရင်မှုန်တာတို့ဝါတာမျိုးမျက်စိနဲ့ပတ်သက်ရင်တော့တိတိတာတာတွေတတိထားရမယ့်ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရက်မျိုးမှာဘုံဘူးနဲ့မွေးဖွားသူများအတွက်ထူးထူးခြားခြားကိစ္စတွေရှိလို့ထူးထူးခြားခြားအောင်မြင်ခြင်းလို့ဒါမှမဟုတ်ကိုယ်ကံတာပို့ပြီးထွန်းမှခြင်းလို့ဆိုရင်တော့ကျွန်တော်တို့မလုပ်ရလဲဆိုတော့မျက်စွာဖျားခြင်းကိုလိုမျက်ကြီးကိုနွားနုနဲ့ကိတ်မှုအိမ်ဖျားမှာပဲမျက်စွာဖျားခြင်းကိုလိုမျက်ကြီးကိုနွားနုနဲ့ကိတ်မှုလေးလေးနက်နက်ကတ်လို့ပြီးဆူတောင်းလိုက်မယ်ဆိုရင်ထူးထူးခြားခြားကိုဖြစ်ခြင်းတဲ့ကိစ္စတွေအောင်မြင်အဆင်ပြေသွားပါလိမ့်မယ်ခင်ဗျာ။ဘုဒ္ဓဦးနေမွေးဖွားသူများအားလုံးစမ်းမချမ်းသာပျော်ရွှင်ကြပါစေခင်ဗျာ။